မွန်ပြည်နယ်ဘေးလင်းမြို့နယ်အဝယ်ရွှေတံလွင်တိုးခိတ်ဟောင်းအနီးမှာစက်ကောက်စီတက်ကပြည်သူ့ကကွယ်ရေးတပ်ဖွဲ့ဝင် PDS ဆိုပြီးဖမ်းဆီးထားတဲ့လူငယ်သုံးဦးဟာ PDS တွေမဟုတ်ဘဲအဟောင်းပစ္စည်းရောင်းဝယ်လုဂိုင်းသူတွေဒါဖြစ်တယ်လို့ဒေသခံတွေကတံလွင်တိုင်းကိုပြောပါ ware ပြန်ရတဲ့ဇူလိုင်၁၈ရက်နေ့နေ့လယ်၂နာရီလောက်မှာတထုံဘက်ကနေဘီလင်းဘက်ကိုစာရတဲ့စီးနေလာတဲ့လူငယ်သုံးဦးကိုစကောင်းစီတက်က PDF တွေဆိုပြီးဖန်စီတော့ခဲ့တာပါဖန်စီခံလိုက်ရတဲ့သူတွေဟာဘီလင်းမြို့နယ်တောင်စွန်ကျေးရွာနေအသက်၂၀အရွယ်မောင်ဆက်ပိုင်ဆိုအသက်၁၆နှစ်အရွယ်မောင်ခန့်စင်ကိုနဲ့မက်ခေမီလက်တို့သုံးဦးဖြစ်ပါတယ် PDF ဆိုပြီးဖန်စီခံလိုက်ရတဲ့သူတွေဟာတထုံနဲ့ဘီလင်းမြို့နယ်အတွင်းအဟောင်းပစ္စည်းလိုက်ဝယ်သူတွေဒါဖြစ်တဲ့အရွတ်စကောင်းစီတက်ရဲ့ပြောဆိုမှုအပေါ် ကြည့်သူတွေရဲ့ကြာရေးစရာဖြစ်တယ်လို့တောင်းစွန်ဒေတာကန်တူကပြောပါ ware စက်တလော်ပြီး Telegram အကောင့်တွေမှာတော့ဖန်ဆီးခံလာရတဲ့လူငယ်သုံးဦးဟာတစ်ချတောင်း PDF တက်ဖွဲဝင်နေဖြစ်တယ်လို့ဝါရဖြန်တာတွေရှိနေပါဗျလက်ရှိမှာတော့စေကောင်းစီတက်ဟာဖန်ဆီးထားတဲ့လူငယ်သုံးဦးကိုအကြမ်းဖက်မှုတက်ဖြည့်ဥပရေပုံမာတွေနဲ့အမှုဖွင့်အရေးယူဖို့စီစဉ်နေရလို့စေကောင်းစီနဲ့နှိဇသူတွေထံကနေသိရပါဗျ ပိုကြီးတဲ့ Nissan ဘိုင်တို့ကလည်းစကောက်စီတားဟာဘီးလင်းမျိုးတွေကရွှေတွင်းကိုအလုတ်သွားလုံးမဲ့အမျိုးသားအမျိုးသမီး20ကို PD တွေဆိုပြီးဖန်းစီခဲ့ပါသေးတယ်